奥内陆，威亚文，威亚人马。လူငယ်ပရိသတ်တွေနှစ်သက်တဲ့ Hero ဆိုတော့ Wiser ဟာသူ့ရဲ့တကူတော့ Urban ဖြစ်တဲ့စာကို Music Video အဖြစ်ရိုက်ကူးဖို့ရှိပေမဲ့ကိုညစီရဲ့အခက်ခဲချီလို့ပရိသတ်စီကရထားတဲ့ Feedback ကိုအခြေခံပြီးဗဟုသင်းစီပဲရိုက်ကူးမယ်လို့ဆိုပါတယ်ကျွန်တော်အကြိုက်လို့ပြီးတော့မှ Feedback ကောင်းတဲ့အပုံမျိုးလေးတွေပေါ့ဥမာသင်ခွဲတိန်လို့အပုံမျိုးတွေပြီးတော့ကျွန်တော်ကောက်တေးလို့အပုံမျိုးတွေပေါ့ဟိုသူရဲ့ကောင်းတဲ့ Domain အပုံမျိုးတွေကြတော့ကျွန်တော်အဲ့လို Budget ကလည်းအရင်များမှာဆိုကျွန်တော်လည်းအဲ့လိုမနိုင်တာလေးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တတ်နိုင်သမျှလေးတော့ကျွန်တော်တပုတ်ချင်းလေးတွေပဲကျွန်တော်ထုတ်ပြီးရိုက်နေပါတယ်ဗျာHero ဆိုတော့ Wiser ဟာချွေတူရဲ့ Iron Man မှာပါဝင်သီဆိုထားသလိုသူတို့နှစ်ယောက်ပေါင်းပြီးသချင်းတွေထွက်လုပ်ဖို့ချီတယ်ကြောင်ကုလို့ပြောပါရယ်ကျွန်တော်လုပ်ချင်တဲ့ပုံစံလေးပေါ့နော်ကျွန်တော်က Band နဲ့ဆိုတဲ့ Rapper တယောက်ပေါ့နော်လို့ Rapper တဲ့ဆန်ဆန်လေးတွေပေါ့ Record ဆန်ဆန်လေးတွေဆိုတဲ့ပုံစံလေးတွေကျွန်တော်ထွက်ထွက်တာပေါ့နော်ကျွန်တော်ရဲ့ OAC ရဲ့ချွေတူရဲ့ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ K ကြောင့်တော့အပြောင်ပြက်တွေမဟုတ်ဘဲနဲ့အတီလေးဆိုတာလည်းအပုံလေးထည့်ပေးထားပါတယ်လို့အပေးကြပါဦးဝေဖန်ပေးကြပါဦးလို့ပြောချင်ပါတယ်ကြာကျေးဇူးအများကြီးတင်ပါတယ်